ီတလီနိုင်ငံမှာနာမည်ဆုံးနဲ့ကြော်ကြားတဲ့ဆစ်စလီယန်မာဖီးယားလူစုကိုင်းကောင်းဆောင်ဆယ်ဗေတိုတူတူရီနာဟာကင်ဆာရောဂါနဲ့ကွယ်လွန်သွားပြီဖြစ်တယ်လို့အီတလီမီဒီယာမှာထုတ်ပြန်ထားပါတယ်။အသက်89နှစ်အရွယ်ရီနာဟာကိုဆာနော့ထရာလိုလူသိများတဲ့ဆစ်စလီယန်မာဖီးယားလူစုကိုင်းရဲ့ခေါင်းဆောင်တဦးဖြစ်ပြီး1993ခုနှစ်မှာထောင်ကျခဲ့တာဖြစ်ပါတယ်။သူကလူ150ကျော်ကိုတတ်ဖို့အမိန့်ပေးခဲ့တယ်လို့ယူဆရပြီးအဲ့ဒီနောက်1026နှစ်ကြာခံခဲ့ရတာဖြစ်ပါတယ်။ရီနာကသတိမပြောနေတာကြောင့်ပါမားမျိုးမှရှိတဲ့အချင်းထောင်စေယုံမှာသူ့ကိုလာတွေ့နိုင်မှုသူ့မိသားစုကိုအထူးခွင့်ရေးပေးခဲ့ပါတယ်။1993ခုနှစ်တုန်းကရောမ၊မီလန်နဲ့ဖလော်ရင်မြို့တွေမှာမာဖီးယားဘုံခွဲမှုတွေတတိကြီးလှုပ်ဆောင်ခဲ့မှုကိုရီနာကကြိုးကိုင်းခဲ့တာဖြစ်ပြီးအဲ့ဒီဘုံခွဲတိုက်ခိုက်မှုတွေကြောင့်လူ10ဦးသေဆုံးခဲ့ကြောင်းနိုဝင်ဘာလ18ရက်နေ့ BBC သတင်းမှာဖော်ပြထားပါတယ်ကျွန်မစုစံဆိုပါ